န်ကုန်တိုင်းဒေသကြီးခရမ်းမြို့နယ်မှာရှိတဲ့ခရမ်းသုံးခွာနဲ့ကဝမြို့နယ်သုံးခုကိုဆက်ထားတဲ့လမ်းမကြီးဟာအခုဆိုရင်သွားလာရခက်ခဲတဲ့အထိဆိုးရွားနေတာဖြစ်ပါတယ်။ဒီလမ်းကြီးရတယ်လို့ဗျ။ကျွန်တော်တို့1993လောက်ကတည်းကဟုတ်တယ်လမ်းအဲ့ဒါညီသားဖို့တယ်ဟာ။တေကောက်သဘာတနေတော့တောင်ပြေဓမ္မတွေကြည့်ရတယ်။အောက်ခံလောက်တယ်။ဒါကြောင့်လက်ခံတယ်ကျွန်တော်ကလည်းလမ်းကြီးဖြစ်ချင်တယ်အဲ့တော့လမ်းကြီးအရှိက14မိုင်နဲ့လေးဖာဒီခရမ်းမြို့ကနေပြီးတော့အောင်သာတန်းအထိဒီလမ်းကြီးလို့နောက်အဲ့မဲ့ကြောက်လန်းကို2မိုင်ပေါ့နောက်ကျန်းသာခေါင်းဝန်းအခုတော့ကြောက်လန်းဟိုဘက်ဖရင်ပြူဟိုဘက်တူပါတို့မှာအဲ့မဲ့လုတ်ကုန်ကြပြီအဲ့တော့လုတ်ပြီးတော့နောက်တစ်ခါနဲ့3-4မိနစ်အတွင်းမှာကတ်တရသားပါတော့ဟိုလမ်းအခုလိုပျက်စီးနေတဲ့လမ်းမကြီးကိုပြင်ဆင်ပေးဖို့ဒေသခံတွေကတောင်းဆိုခဲ့ပေမဲ့တာဝန်ရှိတဲ့သူတွေကတော့အခြားလမ်းတစ်ခုကိုသာပြုပြင်နေတယ်လို့ဆိုပါတယ်။ထားပါတကယ်လို့အဲ့ဒီလမ်းကြီးကိုဟုတ်လားတွားရေးလာရေးအဆင်ပြတ်ဆက်မရှိရင်လည်းတွားရေးလာရေးအဆင်ပြေပြီးဥယုံလေးတော့လုပ်ပေးပေါ့အခုကအဲ့ဆန်တဲ့အဲ့မှာခင်ဗျားမြင်တဲ့ခင်ဗျားတို့အကုန်လုံးမြင်ကြမှာဆန်တဲ့လေးလုံးရှိတယ်အဲ့ဆန်တဲ့လေးလုံးကလူတွေကအဲ့မှာကြောက်တွေဖြစ်အာဒီလေးဖြစ်ဟိုလိုဖြစ်အုတ်ခဲတွေထက်အဲကျိုးသားတော်လည်းပဲဘလို့မှဒန်းဘလို့မှအဆင်မပြေဘူးအဲ့အရင်ဒီပြည်ဒီနေသူနေသားအားလုံးဒုက္ခရောက်တယ်အဲ့တော့ဘာဖြစ်လို့သူတို့ကဟိုမောင်းမလန်လောက်ပြီးရလဲဆိုမောင်းမလန်ကအဲ့အရင်ကရေလုံငန်းဝန်ကြီးဌာနဝန်ကြီးဘုံချုပ်မောင်မောင်သိအဲအဲ့သူရွာနဲ့နီးလို့အခုဒီလွတ်တော်မှာလဲဦးမောင်မောင်သိရနေပြီးတော့အဲ့ဒါကဥမ္မာမတည်းကပြည်သူလွတ်တော်ကိုတည်းခရမ်းမြို့နယ်ရဲ့အပြည်သူလွတ်တော်ကိုတည်းတင်တဲ့အတွေ့ဟဲ့ဟလာဟာအဲ့လမ်းပဲလုတ်ပေးတယ်ကျွန်တော်လမ်းကြီးပြစ်ထားမယ်ဆိုတော့ဒါကြီးကတရားမျှတမှုလည်းမရှိဘူးပျက်စီးနေတဲ့လမ်းမကြီးကိုပြင်ဆင်နိုင်ဖို့စားလို့ရေးဝင်ကြီးဌာနလက်အောက်ကတာဝန်ရှိတဲ့သူတွေထံဒေသခံတွေကပူးပေါင်းစတင်ခဲ့ပေမဲ့ထူးခြားမှုမရှိဘူးလို့သိရပါတယ်ဟောရှိကြတော့ဟောနိုင်ငံတော်အစိုးရအကြီးအကဲတွေကမသိဘူးဒီလမ်းကြီးအကြောင်းမသိဘူးအဲ့တော့ဒီလမ်းကြီးအကြောင်းသိအောင်စတင်မယ်ဆို2008ခုနှစ်မှာကျွန်တော်စတင်တဲ့အခါကျတော့ဒီလိုပဲလမ်းဆိုးတယ်ဆိုတော့အဲဝင်ကြီးကဆောက်လေဝင်ကြီးစတင်တော့ကြောက်ချောလေးနှစ်ဖာလုံးခင်းပြီးတယ်အဲနောက်2009မှာကျတော့ထပ်တင်မဟုတ်ဘူးနိုင်ငံတော်ကြီးကဲတွေကိုအဲတော့ကျတော့ဟိုနဲ့နိုင်ငံတော်အေဂျင်တာရဲ့ဖွံ့ဖြိုးကောင်စီဥက္ကဋ္ဌဟလာဗိုလ်ချုပ်မှုကြီးတန်းရွှေစီကိုစတင်ဗိုလ်ချုပ်မှုကြီးတန်းရွှေချပေးလိုက်တဲ့ဟာကိုဟလာဆောက်လေဝင်ကြီးကအခုဘာဖြစ်လို့မပေးတယ်လဲမသိဘူးဒီလိုင်းရဲ့အဲ့တလောက်ကိုသူပြတ်တက်နေအောင်ဆိုးနေအခုလိုပျက်စီးနေတဲ့လမ်းမကြီးတွေကိုတောလာရလွယ်ကူအောင်ပြုပြင်ပေးနိုင်မှုအတွက်သမရဦးသိန်းစိန်ဆိုရထံဆက်လက်တောင်းဆိုသွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်